ဘယင်ကြီး RQ ရှုံးပြီးတော့ထွက်သွားတဲ့ပွဲမှာဂိမ်းနံပါတ်5နောက်ဆုံးတာနေတဲ့ပွဲကြီးမှာသူတို့ဒါ high ground တက်တဲ့နေရာမှာဒါမျိုးလေးရေလုံမယ်ဆိုလို့ရှင် result ကတမျိုးတစ်ပုံပြောင်းလဲသွားနိုင်တယ်အားလုံးပဲမင်္ဂလာပါကျွန်တော်ခေစည်းပဲဖြစ်ပါတယ် RQ ရဲ့မတည်တက်တဲ့ high ground တက်တာနဲ့ပတ်သက်ပြီးတော့ brother တို့နဲ့အတူတူစဉ်းစားကြည့်အောင်ဒီမှာဆိုရင် first law နဲ့ network တာနေပြီးတော့လောတက်လာတဲ့အနေအထားမျိုးမှာ၃လိန်လုံးပြိုင်ပြီးတော့မတက်ပဲနဲ့လောကနည်းနည်းနောက်ကျနေတယ်ဒါပေမဲ့လောရဲ့လိန်ကနောက်ကျတဲ့အကြောင်းရင်းကလည်းလက်ခံပေးလို့ရတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီရဲ့အရှိမသူတို့လောရပြီးတဲ့အချိန်နောက်တော့လဲတာနေတော့သူတို့ဒီစက္ကန့်တာဝါပါထပ်ပြီးတော့ try လို့ဒီမှာဆိုလောထွက်တဲ့အချိန်မှာလိန်တွေညှိဖို့ထပ်စားလို့ရှင်ဒီစက္ကန့်တာဝါယူနေလို့သူတို့လိန်မညှိလိုက်ရဘူးအဲ့ဒီက RQ လောက်တာမှန်တယ်ဒါပေမဲ့ high ground တက်လာတာကိုကြည့်သူတို့လောက်ရှင်တာလောင်ရင် diversion နဲ့ချမယ်အကိုင်းကံမယ်ဒါတော်တော်လေးကောင်းတဲ့အကွက်ဒီကွက်ကကောင်းတယ်ဆိုပေမဲ့ RQ လိုအပ်ချက်ရှိသွားတာပြမယ်နံပါတ်၁ချက်သူတို့အကိုင်းကို diversion နဲ့ချလိုက်တဲ့အချိန်မှာဒီ creek ကိုတေချာကြည့်သွေးဖင်ကပဲကြံတော့ရေတွေ့လားအကိုင်းဝင်မယ်ဆိုလို့ရှင်တာဝါကအကိုင်းကိုတန်းပြီးတော့ပြစ်မှာဖြစ်သလိုတင်းချတာကသူတို့ဒီမဂါလိုင်းကိုခရစ်မပါပဲနဲ့ချိုးလို့မရဘူးငကားအာတီရှိရဲဆိုပေမဲ့ခရစ်မပါပဲနဲ့ဒီဟီးရိုးတွေကိုတာဝါထဲထိဝင်တက်ဖို့ဆိုတာ risk အရန်များတယ်အကိုင်းဝင်ကတ်တာအရန်လှတယ်ဒါပေမဲ့ဗဇာနာက flicker AC ခုံသွားတယ်ကယ်ရီကလည်း purify AC ပေးသွားတယ်ဘူးမတိဘာမတိဝင်လာတဲ့ vein ကလည်းရှော့ကုန်အကိုင်းရဲ့အားလော့ရဲ့တခါတည်းတည်သွားတော့နဂါးအာတီကတုံးလဲမတုံးလိုက်ရဘူးဘရိုတို့တော့ဘလို့ထင်လဲမသိဘူးနဂါးအာတီကတာတယ်ပတယ်ဒီ high ground တက်တဲ့ impact ဒီမှာအရန်များတယ်ဒါမျိုးနဂါးအာတီဘာမှမတုံးဝဲနဲ့ first law ကိုပလိန်ပေးလိုက်ရသလိုဖြစ်တယ် trust me bro တကယ်လို့ဒါ RQ ဒါဒီ law နဲ့မှစိတ်ရှိလက်ရှိစောင့်ပြီးတော့နဂါးအာတီတွေအကိုင်းအာတီတွေလောင်ရည်တွေနဲ့တက်မယ်ဆိုလို့ရှိရင်သူတို့ရထားတဲ့ network နဲ့ဆိုလို့ရှိရင်ဒီ online mega ကတော့ AC ရတယ် okay first law ကတော့ RQ အမှားနဲ့ given AC ရှင်းလိုက်တယ် second law ကြည့်အောင် second law မှာလဲ RQ က network လဲတော်တော်တာနေတော့မယ် law ရပြီးတော့ lane ကိုတခြားရှင်းပြီးမှတက်တယ်၃ lane လုံးပြိုင်ပြီးတော့တက်တာအဲ့ထိကမှန်တယ်ဒီနေရာမှာ law နဲ့ကြတော့ခုနကတည်ထားတဲ့အချိန်ကြောင့်အကိုင်းနဲ့လောင်ရီကွန်ဘိုအလှကြီးကိုလှုပ်ဖို့က RQ ကမရဲတော့ဘူးပြီးတော့ဒွန်ကသူကတွေ့ဝေနေတာအပေါ်လမ်းမေဂါအတွက်ကိုပဲသူ့အာတီကိုပေးရမလားမေလိမ့်မေဂါယူဖို့အတွက်ပဲသူ့နဂါအာတီပေးရမလားတွေ့ဝေနေပြီပြီးတော့ဒီနေရာမှာတခုပြောချင်တာအခုက second law ဗျာ second law ဆိုတာတာဝါထဲကြီးကိုဒါမျိုးဝင်ရိုက်တာအဲ့တော့ဒွန်အနေနဲ့အပေါ်လမ်းရလောကလည်းဒီနားထိရောက်နေပြီခရီးရလည်းဒီမှာကြည့်တွေးကြံသေးရဲ့တွေ့လားဒါမျိုးအခြေအနေမျိုးမှာနဂါအဖောင်ကိုပေးလိုက်တာအကောင်းဆုံးပဲအဲ့တော့သူကတွေ့ဝေနေတော့ဒီနေရာမှာမေဂါနှစ်လိန်ရမယ့်ဟာကို high ground မှာကောင်းပါရဲ့ဆိုရဲငကား impact မပါဘဲနဲ့ law နှစ်ခုစာတက်လိုက်ရတာအဲ့တော့ law နှစ်လောက်ရတယ်မေဂါ3လိန်ရမယ့်အနေအထားမျိုးကို3လိန်ပဲရလိုက်တယ်တက်လို့ကြတော့ဖြစ်ရှင်တော့ law တော့ပြန်ရတယ်ဒါပေမဲ့ဟိုဘက်ကအတိုင်းအတာတစ်ခုထိ network ပြန်ရနေပြီဆိုတော့ဘတ်တယ်တော့ RQ ပြန်ကျသွားတယ်ဘတ်တယ်ကျတယ် law ရတယ်ဒါပေမဲ့အဲ့လိုအနေအထားမျိုးမှာ RQ ကကန်ကောင်းတာတစ်ခုကသူတို့ law ရလိုက်တဲ့အချိန်က43စက္ကန့် creek wave က70စက္ကန့်နဲ့43စက္ကန့်မှာထွက်တယ်43စက္ကန့်မှာလောရတာဆိုတော့တေချာတာကလောထွက်မဲ့တိုင်ပင်ကလာမဲ့70စက္ကန့်မှာမှထွက်မှာသူတို့ဗတယ်ကျသွားတာမှန်တယ်ဆိုပေမဲ့ဟီးရိုးတွေရဲ့ response time နဲ့ပြန်ကြည့်မယ်လောင်ရင်နဲ့ပြန်ကြည့်မယ်ဆိုလို့ရှင်သူတို့ဒီလော့ကိုမှီဖို့ percentage ကများတယ်ဒီမှာဆိုလို့ရှင်70စက္ကန့်မှာခရီးထွက်လာပြီဖြည်းဖြည်းချင်းလောပါထွက်လာလိမ့်မယ်အဲ့ချိန်မှာပြန်ကြည့်မယ်ဆိုလို့ရှင် Skyler ကလည်းလွတ်သွားပြီဟီးရိုးတွေရဲ့ response time ကိုပြန်သွားကြည့်မယ်ဆိုလို့ရှင်15စက္ကန့်အများဆုံးပဲအဲ့တော့ကျွန်တော်တို့ပြန်စဉ်းစားကြည့်အောင်လောကမက်ကနေပြီးတော့ဒီကနေဒီထိအဆုံးထိရှောက်ဖို့ဆိုတာ response time 15စက္ကန့်နဲ့လောင်ရီ diversion နဲ့ပြန်တွက်မယ်ဆိုလို့ရှင်9ရောက်စုပြီးတော့ high ground တက်ဖို့အတွက်အခွင့်အရေးရှိတယ်ဒါပေမဲ့ one နဲ့ဆရာကောင်းတာကလေးကအဲ့လိုမလုပ်ဘဲနဲ့တွေးဖင်ကတ်နဲ့ဘယ်ရောက်သွားမှမသိတဲ့ carry ကိုရမလားဆိုပြီးတော့လိုက်ကြည့်ရတာမန်အတိုင်းကြည့်မယ်ဆိုလို့ရှင် Skyler Roger ကြီးကဟာ diversion နဲ့ရောက်လာပြီးတော့A point ကိုအလှအကြီးတက်သွားရဲဆိုပြီးတော့ထင်ကြလိမ့်မယ်အခုလိုမျိုး high ground တက်လာတဲ့အနေအထားမျိုးမှာလောင်ရီ diversion နဲ့လာဆိုလို့ရှင် brother တို့ဘယ်လိုမြင်လဲတော့မသိဘူးဒါပေမဲ့ကျွန်တော်ထင်ရတော့အကိုင်းကမှီလောက်တယ်တိလား I'm not sure but they have a chance bro တေချာတော့ပြောလို့မရဘူးဒါပေမဲ့ကျွန်တော်ကတော့မှီမယ်လို့တော့ထင်တယ် carry ပါတာရှင်းရတာလွယ်တယ်ဆိုပေမဲ့နောက်ဆက်သွဲတွေ့လားတက်လို့လည်းဖြစ်တယ် creek ရလည်းပါသေးတယ် creek wave pressure ကလည်းရှိသေးတယ်brother ရဲ့အမြင်ကိုလည်းကျွန်တော်ကိုကွန်မန့်မှာတစ်ချက်လောက်ရေးခဲ့ပြီးဖြစ်နိုင်တယ်မဖြစ်နိုင်ဘူးဘာကြောင့်လဲအဲ့ဒါလေးကျွန်တော်ကိုတစ်ချက်လောက်ကူညီပေးတွေ့လားဆရာသမားဒွန်ကအခုမှတတ်လို့မရပါဘူးဆိုမှ
နဂါအာတီလာသုံးပြနေတယ်။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးရတဲ့ရရှိနေတိုင်းကိုကျေးဇူးများတင်ပါတယ်။ကျွန်တော်ကတော့ခေစီပဲဖြစ်ပါတယ်။နောက်ဗီဒီယိုတွေမှာပြန်သိကြတော့ပေါ့။ဘိုင်ဘိုင်။အော်ဒါနဲ့ Wise Pass ဆော့ရဲ့ brother တွေရှိရဆိုလို့ရှိရင်ကျွန်တော် promo code နဲ့ဆော့ရဆိုလို့ရှိရင် bonus ရသလိုကျွန်တော်ကို support ပေးရလဲရောက်တာဖြစ်တဲ့အတွက်ကြောင့်မလို့ Telegram link ကို join ပေးကြဖို့လဲပြောချင်ပါတယ်။